မင်္ဂလာပါရှင် GBP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမရှင်စကိုင်းတိုင်းအရာတော်မြို့ဗရောက်မြိုင်ရပ်ကွက်မှာစက်တင်ဘာလ10ရက်မနေ့2နာရီခန့်ကစစ်ကောင်စီကဧည့်သည်ဝင်စစ်ပြီး PDF နဲ့အဆက်အသွယ်ရှိတယ်လို့ဆိုကာတားအမိနှစ်ဦးကိုဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်ဒီမနေ့2နာရီကြာကြာလောက်မှာဧည့်သည်စစ်တယ်လို့ပြောပြီးရက်ကွက်ထဲကလူငယ်တယောက်ကို PDF နဲ့ဆက်သွယ်ရှိတယ်ဆိုပြီးဖမ်းတော့အမေဖြစ်သူကလည်းငါသားဘာမှမလုပ်ပဲအိမ်မှာနေတာဘာအပြစ်မှမရှိဘူးဖမ်းမဲ့ဆိုရင်ငါရောဖမ်းဆိုပြီးအဖမ်းခံလာလို့ပြောကြောင်းသူတို့သားမိနှစ်ယောက်လုံးကိုဖမ်းသွားကြောင်းတခြားအိမ်တွေကဖမ်းဆီးခံရတဲ့လူငယ်တွေလည်းရှိသေးတယ်အတီးပြုတ်လို့မရသေးတာလို့ဒေသခံတူကပြောပါတယ်ဗရောက်မြန်ရက်ကွက်တွင်ကဒေါ်ချိုအေးခန့်အသက်43နှစ်ခန့်နဲ့သားဖြစ်သူပညာခန့်သောအသက်20ခန့်တို့ကိုအိမ်မှာအိမ်နေတုန်းဧည့်စင်းစပီးအပြစ်မဲ့ဖန်စီသွားတာဖြစ်ပါလေရှင်ဆရာနာရှင်ကိုတွန်းလှန်စစ်စတင်ကြောင်း NUG ကြေညာချက်အတိုင်းတိုက်ပွဲဝင်ဖို့အစဉ်သစ်ဖြစ်နေပြီလို့ဒေသတီတီက PDF ကောင်းဆောင်တွေကပြောပါတယ်ဒီသတင်းကိုသူတချမ်းသာပေးပို့ချပါလေရှင်ဒီနေ့စက်တင်ဘာလ9ရက်တော်သလင်းလဆန်းရက်နေ့မှာဆက်ရွေးစေအနာရှင်စန့်ချင်ရဲ့ပြည်သူတို့၏ခုခံတွန်းလှန်စစ်သည်စတင်နေပြီဖြစ်တယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကစေအနာရှင်ကိုတွန်းလှန်စစ်စတင်ကြောင်းစက်တင်ဘာ9ရက်နေ့မနက်ပိုင်းမှာကြေညာလိုက်တာပါ။မြန်မာတိုင်းနိုင်ငံလုံးကိုလည်းရေးပေါ်အခြေအနေကြေညာပြီးတိုက်ပွဲအတွက်လိုအပ်တာတွေပြင်ဆင်ကြဖို့လည်းတိုက်တွန်းခဲ့ပါတယ်။ NUG ရဲ့တွန်းလှန်စစ်စတင်ကြောင်းကြေညာချက်ကိုဒေသအသီးသီးက PDF ခေါင်းဆောင်တွေကလက်ခံကြိုဆိုပြီးရရလက်နက်နဲ့လဲနေလျောင်းမြင်းဆောင်မကြံတိုက်ပွဲဝင်သွားမယ်လို့ဆိုပါတယ်။အရန်နဲ့ဖြစ်တယ်မဖြစ်တယ်ဆိုတာကိုနောက်ထပ်ဒီသေးကိုတောင်းလာနေတာ။ဒီသေးရောက်လာရင်တိုက်ခိုက်ဖို့လဲကျွန်တော်တက်ဆွမ်းနှမြ။အဲရှိသမျှအင်အားလေးတွေနဲ့ဒီလက်နက်ခဲရံနဲ့စုစည်းထားကြတယ်။လက်နက်ခဲရံဆိုတဲ့နေရာမှာသူမီးပေါ်ကျွန်တော်ဒေတာကတော့ဒါပေမဲ့အဲ့ဒီနောက်မှာမိုးရေနဲ့အဆင်မပြေတဲ့အတွက်သူမီးကိုအဆင်မြင့်တင်ထားတဲ့လက်နက်ပစ္စည်းလေးတွေထုတ်ထားကြတယ်။ဒါဝဲပြစ်ဝဲပြစ်အနည်းပြစ်တို့မိုင်းတို့ပုံးတို့ဒါတွေစီစဉ်ထားတယ်။ဒီသေးကတော့ပြည်စုံတယ်မပြည်စုံတယ်ဆိုတာကိုကျွန်တော်တို့ရောက်ချင်လား။အော်လေနိုင်ငံလုံးညီညွတ်မှုကအရင်နဲ့ဖြစ်တာမဖြစ်တာနောက်တာဒီအချိန်ကြီးကိုအချို့ကဆောင်းလာနေတဲ့လူရှိတယ်။အဲ့တော့ကြေညာပေးလိုက်တာကောင်းတယ်။ချင်းပြည်နယ်မင်းတပ် CDF ကလည်း NUG ရဲ့စစ်ကြေညာချက်ကိုလက်ခံကြောင်းကြေညာချက်ထုတ်ပြန်ပါတယ်။ပြည်သူတွေကစစ်ကောင်စီရဲ့တွာလာလှုပ်ရှားမှုတွေကို PDF တွေစီတင်ပြပို့ပြီးပူးပေါင်းပါဝင်ကြဖို့မင်းတပ် CDF ကောင်းဆောင်တယောက်ကပြောပါတယ်။တိုက်ပွဲဝင်ရမှာနိုင်ငံတကာစစ်စည်းကမ်းတွေနဲ့အညီအပြစ်မဲ့ပြည်သူတွေထိခိုက်မှုနေအောင်ဆောင်ရွက်တော်မှာဖြစ်ပြီးပြည်သူတွေအနေနဲ့အခြေခံလိုအပ်ချက်စာနယ်ရေးခါတွေစုဆောင်ကြဖို့လည်းတိုက်တွန်းပါတယ်။ PDF မင်းတပ်ကလည်းစီးပွားရေးကစစ်မှတ်တွေအတိုင်းပေါ်တော့သူတွေတိုင်းလိုက်နာဆောင်ထိမိမှာတော်လန့်ဖို့အဲပြည်သူတွေလည်းဘလို့အပ်ခီးမသွားလာဖို့အခြေခံစားသောက်ကောင်တွေစုဆောင်ဖို့ပေါ့နော်။ပြီးမှအစီကတော့ပြည်သူလူထုအနေနဲ့စိတ်ကောင်းချင်တဲ့လှုပ်ရှားမှုတွေတည်င်းပေးကြဖို့ဆိုပြီးမှပေါ့နော်။ဟိုenergy ဒီနေ့ထုတ်ပြန်မှုပေါ်ပူပေါင်းပါဖို့နဲ့တပေါင်းမျိုးကျွန်တော်စာထုတ်ထားပါတယ်ခင်ဗျဆရာနာရှင်ကိုစန့်ကျင်ပြီးတော်လှန်ရေးဆောင်ရွက်ရမှာဒေသအသီးသီးကပြန့်ကျဲနေတဲ့ PDF တွေဟာအချင်းချင်းမှန်မှန်မထားဘဲညီညွတ်ကြဖို့တောင်းမျိုးနဲ့တောင်းပိုင်း PDF ခေါင်းဆောင်ကတိုက်တွန်းပါတယ်တူညီတဲ့ပန်းတိုင်ကိုတွားနေကြတာဖြစ်တဲ့အတွက်အချင်းချင်းနားလည်မှုတည်ဆောက်ပြီးချိတ်ဆက်ဆောင်ရွက်ဖို့လည်းတိုက်တွန်းပါတယ်ဒီနေ့ဆိုတာစစ်ကောင်စီကဒီနေ့ကနေပြီးတော့စစ်ကောင်စီကိုစပြီးတော့စစ်ကျင်ရပါပြီဆိုတဲ့တပေါင်းမျိုးသူကဟိုကျင်ညာရတာပဲလေအဲအဲ့တော့ကျွန်တော်တို့လည်းကဘယ်လိုဖြစ်လဲဆိုတော့ဒီဒေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကနားပဲနားဆွနေရတာမဟုတ်တော့တဲရိုက်ချိတ်ဆက်မှုတွေကမရှိဘူးဆိုတော့ကျွန်တော်တို့ကလည်းအားလုံးဒီနားမှာအဖွဲ့တွေအများကြီးရှိတယ်လေအများကြီးရှိတဲ့ခါကျတော့ဒီနားကအဖွဲ့တွေလှုပ်ရှားမှုကိုအားလုံးစောင့်ကြည့်ပြီးတော့ချိတ်ဆက်မှုတွေလိုတယ်ချိတ်ဆက်မှုအခုကျွန်တော်တို့ဒီ PDF တွေမှာအားနေနေတာကအဓိကအားနေတာပါလေဆိုတော့ချိတ်ဆက်မှုတွေကအရင်အားနေတယ်ဗျမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကြေညာချက်မှာစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေရာထူးကနေနှုတ်ထွက်ဖို့နန်းစီဒီအမ်ဝန်ထမ်းတွေအလောက်ကနေချက်ချင်းရနာဖို့တတိပေးတိုက်တွန်းပါတယ်။ဒေသအသီးသီးက PDF တွေကလည်း NUG ကာကွယ်ရေးဝန်ကြီးဌာနရဲ့စစ်စည်းကမ်းတွေကိုလေးစားလိုက်နာဖို့ပြည်သူတွေရဲ့အသက်အဝင်ကိုအကာအကွယ်ပေးဖို့စတဲ့အချက်တွေကိုလည်းဖော်ပြထားပါတယ်။ကျွန်တော်တုဒ္ဒချန္တာပါရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်ခရိုင် PDF ကမိုးမိတ်ခရိုင်အတွင်းစစ်ကောင်စီတပ်ကိုသတင်းပေးနေတဲ့အုတ်ချုပ်ရည်မှုတေးရွာတာဝန်ခံနဲ့ရာအိမ်မှုတွေစီကိုကြည်စံတဲ့သတိပေးစာပို့တယ်လို့ဒေသခံတွေစီကတီးရပါတယ်မိုးမိတ်ခရိုင်အတွင်းမှာစစ်ကောင်စီတပ်တွေကလုံခြုံရေးယူထားတာလောက်ပဲရှိပြီးအင်အားလည်းနည်းနေတယ်လို့တီးရပါတယ်မိုးမိတ်ခရိုင် PDF ကနေအုတ်ချုပ်ရည်မှုတွေစီကိုပထမဦးဆုံးသတိပေးစာထုတ်တာလို့တီးရပါတယ်ရှင်
อนยูจีก็ยิบอเชนีจีนยาปีนาวกรณีปีเนมาสิกาวสีจัดด้วยเลวีเนสิจาวโชลานีบีได้เกวียนเทนีเรลูคืออันที่อัตกาบโยวาเรชอาวกรีนปีปูชาวาเรชิงมิวดานิโยสุอาพูดกับนายงานอุตัยดานเนยิบอเชนีโกเสด็จมาคนนี้นี่มาจีนยาเกิดลูทบยายเนมาเวကူကန်တွန်းလန်စစ်စတင်ပြီဖြစ်ပြီးလက်နေလေအောင်မြင်းဆောင်မကြံတွန်းလန်ကြဖို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကတိုက်တွန်းလိုက်ပါတယ်အန်ယူဂျီကအဲ့လိုကြေညာပြီးနောက်မှာပဲစစ်ကောင်စီတပ်တွေဟာအင်အားလုံးရင်းနဲ့စစ်ကြောင်းထိုးလာတာကြောင့်လွိုင်ကော်နဲ့ဒီမော့ဆိုမြို့နယ်ကြားမှာရှိတဲ့ဒေါ်ပိုးစီကြီးရွာနီးမှာတိုက်ပွဲပြင်းထန်နေတယ်လို့ကင်နီအမျိုးသားကာကွယ်ရေးတပ် KNDF ပြောရေးဆိုခွင့်ရှိသူကပြောပါတယ်တိုက်ပွဲကညနေ3နာရီဝန်းကျင်မှာစတင်ဖြစ်ပွားခဲ့တာဖြစ်ပြီး DB ကဆက်သွယ်မြင်းမြန်းခဲ့တယ်ညနေ9နာရီဝန်းကျင်ထိတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကအနည်းဆုံး3ရောက်ထဲမှနဲ့တည်ဆုံးခဲ့ပြီး5ရောက်ဝင်းကျင်တန်ရာရရှိထားတယ်လို့ဆိုပါတယ်မနေ့ကတုန်းကတော့စစ်ကောင်စီကတားထုတ်ထားတယ်အဲ့နောက်တော့ဆိုတော့ဒီနေ့ဒေသရင်ဝင်းကျင်လောက်မှာခုနစစ်အင်အားလုံးရင်းနဲ့ထိုးလာတော့မှကျွန်တော်တို့တိုက်ရင်နဲ့ထိုက်ထိုက်တွေ့တော့တိုက်ပွဲတွေဖြစ်တဲ့တော့ပါပဲမြို့သားညီတွေအစိုးရကခုခံတွန်းလှန်စစ်ကြီးညာထားတာကြောင့်စစ်ကောင်စီဘက်ကထိုးစစ်တွေပိုဆင်လာနိုင်ပြီး KNDF အနေနဲ့ကြောက်ရွံ့နေပဲပြန်လဲခုခံတိုက်ခိုက်သွားမယ်လို့ဆိုပါတယ်ကျွန်တော်တို့ကတော့ဒီမစခင်ကတည်းကလည်းဒါပေါ်လာစီတွေခုခံစီတွေကတော့နေ့တိုင်းလိုလိုဖြစ်နေတာလဲခင်ဗျားတို့မီဒီယာအသိပဲလေနော်ဆိုတော့ကျွန်တော်တို့ကတော့ဒီလိုပြင်ညာလိုက်လို့ပို့ပြီးထူးဆန်းရည်ရလို့မရှိပါဘူးဒီကတော့ကတော့ကျွန်တော်တို့တော့တော်လောင်းပါပဲနောက်နောက်လည်းဆက်ပြီးတော်လောင်းဖို့ပဲရှိတယ်ဒါပေမဲ့ပို့ပြီးထူးခြားတာကတော့အတော်လောင်းစီတွေဖြစ်ပြီးနောက်ပိုင်းမှာကျွန်တော်ပြင်ညာပြီးနောက်ပိုင်းမှာစစ်ကောင်စီကကျွန်တော်ပြည်နယ်ကိုအင်အားအလုံးကြီးနဲ့ထိုးလာတော့တော်များတယ်ဗျဟုတ်အလားတူစစ်ကောင်စီကိုခုခံတွန်းလှန်နေတဲ့နေရဒေသအသီးသီးကကာကွယ်ရေးတပ်ဖွဲ့တွေတိုင်းသာတော်လှန်ရေးအဖွဲ့အစည်းတွေအနေနဲ့လည်းတော်လှန်ရေးအောင်မြင်တဲ့အထိညီညွတ်ညွတ်တွန်းလှန်ကြဖို့ KNDF ကတိုက်တွန်းပါတယ်ကျွန်တော်ထပ်အောင်ပါမြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ9လကျော်ကြာအကြမ်းဖက်စစ်အုပ်စုရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ1050တယောက်ရှိခဲ့ပြီလို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးသင် AAPP ကထုတ်ပြန်ပါတယ်ဒီစင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီတရက်ကနေစက်တင်ဘာလ9ရက်နေ့အထိ AAPP ကကြောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်တွင်ဦးတွန့်လှန်ရေးကာလအတွင်းပြည်သူ1962ယောက်ဖမ်းဆီးခံခဲ့ရက6373ယောက်ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက265ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။ပြစ်ဒဏ်ချခံရသူတွေထဲကအသက်18နှစ်အောက်ကလေးနှစ်ယောက်ပါဝင်26ယောက်ကတော့တည်ဒဏ်ချမှတ်ခံထားရတယ်လို့ဆိုပါတယ်။အမှုပိတ်ခံထားရပြီးဖမ်းဝရမ်းထုတ်ခံရတဲ့အတွက်တိရှောင်နေသူအရေအတွက်ကတော့1984ယောက်ရှိနေပြီးအထက်ကမြက်ွယ်တည်တန်းချမှတ်ခံထားရသူ39ယောက်ပါဝင်118ယောက်ဟာမြက်ွယ်ပြစ်ဒဏ်ချမှတ်ခံထားရကတည်တန်းချမှတ်ခံထားရသူစုစုပေါင်း65ယောက်ရှိခဲ့ပြီးဖြစ်ပါတယ်ရှင်။မွန်ပြည်နယ်မော်လမြိုင်လူငယ်တွေဟာဒီကနေ့စက်တင်ဘာလ10ရက်နေ့မှာစစ်တပ်ကိုတော်လှန်ဖို့တင့်ရနီးနဲ့ပူပေါင်းကြဖို့အိမ်တွင်းသပိတ်ပြုလုပ်ပြီးဆန္ဒဖော်ထုတ်ခဲ့ပါတယ်။ဆန္ဒပြလူငယ်တွေကပြည်သူတော်လှန်ရေးစပြီးတိုက်ပွဲဝင်ကြဖို့နဲ့ဖက်စစ်အုပ်စုတပ်တိုင်တွေကိုချို့ဖြတ်ကြဖို့တိုက်တွန်းခဲ့ပါတယ်။ဒါပြင်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့ပူးပေါင်းကြဖို့နဲ့သွေးကြွေးဆက်ဖို့သာပြင်ပြီးဆွေးနွေးရမလို့ကြောင်းတောင်းဆိုခဲ့ပါတယ်။မော်လမြိုင်လူငယ်တွေဟာအာဏာသိမ်းစစ်ကောင်စီကိုလက်မခံကြောင်းအိမ်တွင်းသပိတ်ပြုလုပ်ပြီးနေ့စဉ်တော်လှန်နေတာပါရှင်။တနင်္ဂနွေခုခံတွန်းလှန်စစ်မှာပြည်သူအလုံးကြရာအခန်းကဏ္ဍကနေပါဝင်ပေးကြဖို့လူငယ်ကျောင်းသားကောင်းဆောင်တပိတ်ကောင်းဆောင်တွေကတိုက်တွန်းကြပါရယ်ချက်အောင်တင်ပြပို့ထားပါရယ်ရှင်။ဒီနေ့စက်တင်ဘာလ9ရက်တော်သလင်းလဆန်းနေ့ရက်နေ့မှာဆက်ရွေးစစ်အာဏာရှင်စန့်ကျင်ရေးပြည်သူတို့ရဲ့ခုခံတွန်းလှန်စစ်တီစတင်နေပြီဖြစ်တယ်။အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကတနင်္ဂနွေလုံးအတိုင်းအတာနဲ့အရေးပေါ်အခြေအနေကိုစက်တင်ဘာလ9ရက်နေ့မှာကြေညာခဲ့တာပါ။တပြိုင်တည်းမှာပဲခုခံတွန်းလှန်စစ်စတင်ပြီးဖြစ်ပြီးလက်နေလျောင်းမြင်းဆောင်မကြံတွန်းလှန်ကြဖို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတဒူဝါလက်ရှိလာကတိုက်တွန်းလိုက်ပါတယ်အခုလိုကြေညာတာဟာပြည်သူတော်လှန်ရေးကိုအာကုံစွမ်းကုံမြင့်တင်ဆောင်ရွက်ဖို့ NUG အစိုးရကထုတ်ပြန်တာဖြစ်တာကြောင့်ပြည်သူလူထုအားလုံးတော်လှန်ရေးမှာအရှိန်မြင့်ပါဝင်ဆောင်ရွက်သွားကြဖို့လိုတယ်လို့မန္တလေးတပိတ်ဦးဆောင်သူတဦးဖြစ်တဲ့ဒေါက်တာဒေဇာဆန်းကတိုက်တွန်းပါတယ်ကျွန်တော်တို့နော်တနင်္ဂနွေလုံးဝင်လေကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရကအရေးပေါ်အခြေအနေနော်ဖြစ်ထုတ်ပြန်ကြေညာပြီးတော့နော်မိမိတို့လဲနေလေအောင်မြင်းဆောင်မကြံနော်ဒီအကြမ်းဖက်စစ်ကောင်စီကို
ูยายาปงแสนเนี่ยส่วนกงเนาะตรงนั้นตัวจับบุเนาะจันทร์รูปีดูกาวัยแต่มารอ PDF เดย์แต่ยังนั้นเนี่ยการตัวแรงฝ่ายซีอีโอรีอารมณ์สู้สิริยิ่งยิ่งยุ่งเนี่ยพอเนาะจันทร์รูตรงนั้นตัวจับบุเป็ดพิเศษเลยจันทร์รูแต่รูเป็นน่าเลี้ยบเลยแล้วจังเลยจันทร์รูปีดูเรียเลยเว้ยเนาะทีนี้ทีเชียงอาซาปีรูปูรูมีมีรูเลชิสองเว้ยนี่เลยตัวแรงยี่ไต้ปุ้ยนี่น่าเลี้ยบปูรูเชียงมีมีรูส่วนกงป่าวเองสองเว้ยตัวจับบุเป็ดพิบาร์เลยแม้แต่ชีเลยจันทร์รูสองเว้ยนี่บาร์เลยคู่กันดอลลาร์เซ็ตสาดเต็มพิจารณาจ้ะลูรูนี่เนี่ยเช็คว่าจีว่าล่ะปีดูโอชูเอยันยาโกที่สาวจ้าบุเนี่ยสิ่งก่อนสิ่งก็มันโลลาร์เลยสิ่งก่อนสิ่งที่พ่อวันนี้นี่เนี่ยเลยปีดูลูรูเนี่ยมีอารมณ์ปูบังป่าวเองบุลูอัดเดลุตัวดีจ้าสังอาพี่ว่าเลยเสด็จมาคนนี้นี่มาสาดเต็มไรเด้ดอลลาร์ยี่ห้ามีมาไหนไงเอ้ยยี่ป่าเลยทำไมถูกพิจารณามุจังตาปีดูอาโลป่าวเองจ้าบุโกมองยาทวีอุสังคอมดีเวนกูเข้าไปพิจารณาได้ตัวมาเลยดีจีทำไมมาอาลงกูดีกูดีกูเย่ขันขันน่ะนี่ป่าวเองยิ่งทุจริตบุกนะจันโอรุลุงเอรียวจันโอรุปิดลุลุเดออาลงมาจันโอรุงานรู้จักจิมาเลยดีดาโตลันยี่คู่กันโตลันยี่สิบปวยมาจันโอรุปิดลุลุลุเดออาลงซีซีลงลงยี่ยี่ยี่เนแค่แค่ที่กูจันยังขันยี่สั่งวิโอบนะดีไม่ออนไลน์ซีโอสุปุ๊กจ้าเดทีตัวจ้าบูด้วยจันโอรุนี่เนี่ยดีได้ต้นจิมาเลยโอเคเชื่อถือว่าและชิมาอารมณ์ย้อนเรื่องนี้ได้ปีดูดอลลาร์เองเนี่ยยาวชีลาบีพี่บีเจ้าหน้าลุงเอรีเองเนี่ยภาษาสุดท้ายเนี่ยมาแต่อุมาป่าวเองก็ได้ลูกแล้วนักการดอลลาร์เองมาเลยที่สองงานเนี่ยป่าวเองทำไม่ลูกมันเลี้ยเชื่อใจแต่ดูเจ้าหน้าตั้มกามยาพูดกับพี่อีสุวรรณชิดูกูทำยังอังกับพี่สุวารีโอเคก็ว่าลุงเอรีมาบอกว่าเจ้าหน้าดีปีดูเดียลงบ่เนาะปีดูเดียลงเนี่ยเจ้าหน้าเสียหน้าเช่นเช่นยี่ถ้าอารมณ์ย้อนเรื่องนี้อะไรเดือดหรือว่าเจ้าหน้าอยู่สายบ่เนาะอารมณ์ย้อนเรื่องนี้อะไรเดือดเนี่ยเจ้าหน้าแต่จริงๆแล้วก็มีเพียงแต่การเจอปีดูเจ้าหนี้เนี่ยใจอยากกันนะกันนี่มีอยู่นะผู้กองบอกว่าจะบอกว่าเจ้าหนี้เนี่ยว่ามีตั้งแต่ในการนั้นนี่อยู่ผู้กองบอกว่าจะบอกว่าเวลาเล่นเนี่ยว่าเนาะอารมณ์ว่ามีอะไรกันเนี่ยว่าเนาะเจ้าหน้ารู้ว่าจริงๆแล้วที่มาพัฒน์รู้ว่าเจ้าหน้าดีก็ว่าปีดูพี่ในมุมมันเนี่ยปีดูก็ดีว่าเนาะนี่มันนั่นมันเนี่ยว่าเจ้าหน้ารู้ว่าเชียร์ในวิทยาดีก็ได้แต่ไม่เจ้าหน้ารู้ว่าว่าสั่งเลี้ยดีพิสังยาตมาว่าเนาะถ้าเป็นได้ในตอนนี้ทั้งหมดเลยพี่ดูการ์ดทั้งหมดเลยนะพี่ดูลูรูเลยนี่นี่เนี่ยตอนนั้นจะบอกว่าเลยลุงเอจ้าหน้ากองสองทั้งไปกองสองนี่ก็ได้ต้องจ้าว่าเลยมีด้านนี้อยู่สุยาพูดว่าคู่กันตอนนั้นจะสาดเงาจริงๆแล้วได้เปลี่ยนเนื้อไหมได้ในตอนนั้นการตอนนี้พูดพูดไปเลยคู่กันแล้วการพูด MNDA ก็เลยดีเดียสาดเต็มไปเจ้าตัวเองลุงมุกเนี่ยสามีนักงานเนี่ยจริงๆท้าว่าเลยจะน่าท้าเอาไหมปกติป้องเดมอยู่กันเงาสูกันเงยความหันในไทยเนี่ยยาเอ็มอูตัวโซนเองกูมันนี่ก็เซปติมาคนนี้เนี่ยอูบังก์ปูเนี่ยจะขายแข่งโลกนั่นอูตัวโซบีงาอูจะยังยาชิเคเรโลที่ตาคันวิสิกาเนี่ยตีอาวะเลยทุกเมื่อได้สูตรทีวีจีนได้เช่นเปรียบเอาการเนี่ยปูเนี่ยจะต่อรับใช่ปีจะอูการ์โรเนี่ยมาเป็นผู้จีนปีตัวโซจังชาอูป้องเดซี่อูยาวตาปีมาน้าจะอูทัศน์นับเช่นจังตีได้ทุนเนี่ยก็มีทุนมีเรียบใช่ปีจะเนี่ยง่ายเอาชีนีการอ่ะมติยาเดียวมิตาสุเนี่ยนิสัตย์ที่ตาขันจุกะพิบจาวาเร่บ่เนี่ยใจแข็งแข็งอะไรอุตส่าห์ยังมิตาสุฮะที่ขันที่โอปาตีเงินเรียบใช่ปีสกังสิโกดเรียนไปเนี่ยจะเล่นมิตาสุเจริญเลยที่ตาขันยัวบาริสิกาตียาวาเรชิมแล้วเงินเล็บไหนเชื่อไม่ใช่เบเม่สิ่งก่อนสิ่งก็คงเป็นตัวจับบุพี่อาเป็นอะไรตัวจับมันจะมีการละจุดมุ่งพี่เนี่ยก็จะไม่ลงเงินเลยพี่ไปเป็นตัวยารมีเช่นนี้เนี่ยยินสายเนี่ยบาร์เร่เช้าตื่นไปพูดชาวบาร์เร่เช่นมุ่งพี่เนี่ยด้วยก็จะไม่ลงเงินเลยฮะสุดอันนั้นเต็มเนี่ยโควิดที่อะไรแต่ยังมือเจ้าลงเงินอารมณ์นี้ว่าจะสั่งทายบาร์เร่พี่เนี่ยด้วยก็จะไม่ลงเงินกู้จะชิยังไงน้องล่ะฮะแต่อยู่บุษงอีกแค่ละจะไม่ค่อยบุยันเลยกูเว้ยไม่ยังไงนะบางวันสามุกันได้เฉลี่ยสี่นิรันเนี่ยเจ้ายังไม่มีสิทธิ์หรอกเนี่ยป้านิรันดร์จะลงงานหนึ่งยังสั่งทายรับเช่บาร์เลยและชิมาร์โรอันนั้นเป็นสิ่งก่อนสี่อ่ะลงงานเล็บป้านายยังไม่สิทธิ์หรอกเจ้าไม่ลงงานหนึ่งสี่กันเนี่ยคงวันนี้ต้องอยู่นี่เดี๋ยวคงไม่ต้องยังลงงานไปตีเมลุเชิงชาวลาลาบ้าแค่เดียวคุณเราเห็นไม่ยากเลยเราจะยังไม่ได้เราตีไม่เสร็จลงงานเนี่ยยากทายวิจิตรคนนักคนนี้ว่าเขาดูให้หนึ่งเลยแล้วมันด้วยไม่ไปเต็มเลยว่าสายขึ้นเลยที่กู้เราไปตรงมันด้วยอะไรนี่ว่าทางคุณเราได้ยังไงเราคุณเราพี่สิบรูปที่เชื่อเราไม่ได้เลยปีนี้ด้วยงาทัศน์สีลาเร่เจ้าด้วยกูสิงคโปร์เนี่ยไต้หวันนั่งเงาโก้เต็มโบยังชาในเดี๋ยวปีนี้มาเลยเพียงผิวเป็นว่าเลยและชิมาร์โรปีนี้ด้วยมาซีมังเกย์หนึ่งเนี่ยชิ้นนี้มีหน้ามือลงงานหนึ่งยังสั่งทายอ่ะลูกเจ้าด้วยยังไม่สีดาวที่แค่เบี้ยส
สิ่งของสิ่งก็คงไม่เป็นตัวมุพีอาบีลาราจังเจ้าไม่ลงงานที่ชูไปเต็มมุสัตย์นี้จ้าบาร์เลยเดี๋ยวคนว่าว่ายาดาราว่าบลูโลงเนี่ยสักวันว่าบางวันยังไม่มีสิ่งจ้าเป็นนายเรื่องที่บางวันมีสิ่งก็จันทร์เลยยาดาราว่าจันทร์เลยไปได้แล้วจานี่วิ่งกูจันทร์สัตย์เต็มมุไปบาร์เลยตัวจังผมมีแนวด้วยนะเจ้าไม่ลงงานหนุ่ยยาสังทาร์เลยจ้าไอ้ลงงานบอกมีคนนี่แหละมีดาวจุงอาราวนั่นเนี่ยสาวนี่ยังแค่สีลานี่จ้าบาร์เลยผมมีแนวด้วยมะเจ้าไม่ลงงานบอกเดี๋ยวชาวเสียจะชีวิไอ้เทมาติดเอาอุจิธานาก้าไลเซนชาบิธาเรเจ้าไม่ลงงานนั่นเสียลิกุเนอัตรีโอโชยอุจิธานาก้าไลเซนทบิธาเรเจ้าไม่ลงงานเดี๋ยวลิเซจะชีนีบาร์เลยจะนอนท่าเอามาจีบีบียมยันตันใจเลยนะส่งยาดีนี่กูเต็นเซปิเคราบะอารมณ์กูเจสุติมาเรชิ